ဒီလောက်သောတိနေရေရင်တရားဟောရမယ်ရှင်ဖြစ်ပါတယ်။တရားမမီတရားပါရှင်မြတ်စွာဘုရားနမောတတဖြင့်ရှိခိုးကြပါဦးသို့။နမောတတဧဝတောအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဧဝဝတောအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ။ယသဗျာအာရှိခုပြီးတဲ့နောက်ကျေးဇူးတော်ရှင်အဂ္ဂမဟာပဏိတမဟုဆရာတော်ဘုရားကြီးရဲ့ဥပနိတ္တယတိုင်ခန္ဓာဉာဏ်ရောက်ဒိဋ္ဌိပြုပရိစ္ဆသမုပ္ပါသစ္စာဆိုင်တဲ့တရားတော်များကိုကျေးဇူးပြုပေးပါမယ်။တရားတော်များကျေးဇူးပြုပေးတဲ့နေရာမှာမှတ်သား၍လွယ်ကူစေရန်အတွက်တရားနာမည်လေးပြပြီးတော့ဟောပါမယ်။ဒီရောမတရားတော့စိန်ခေါ်ရင်တိမ်ပေါ်လိုက်မယ်ဆိုတဲ့တရားဖြစ်ပါတယ်။ဗာတရားပါလေ။စိန်ခေါ်ရင်တိမ်ပေါ်လိုက်မယ်ဆိုတဲ့ဘုန်းကြီးနဲ့တကွာတရားနာပိသက်တည်းဟောကြည့်ရနာကြည့်အောင်ပေါ့။ဘုန်းကြီးတို့မြတ်စွာဘုရားကဖရားစစ်ဖရားမှန်တဲ့။ဟာတဲ့။ဖရားစစ်ဖရားမှန်။တရားလည်းတရားစစ်တရားမှန်။တန်ခါလည်းတန်ခါစစ်။အဲဒီတဖက်ကနေစိန်ခေါ်လိုက်ရင်မြတ်စွာဘုရားကဘာလို့တိမ်ပေါ်ထိလိုက်။တိမ်ပေါ်ထိလိုက်မှဒါဖရားစစ်လို့လည်းရတာ။တရားစစ်လို့တန်ခါစစ်လို့အတုဆိုရင်တေဝဒရရှိရီကအစ်စ်ဆိုရင်ကြိုက်တဲ့နေရာသွားပြီးတော့မတ်ကျောက်တင်းကြီးလာငေးမစကြီးလိုက်စိန်ခွဲရတာပေါ့ရွှေအတုဆိုရင်တော့စိန်မခွဲဘူးမလားရှင်းအောင်ရှင်းရတာအဲတော့စိန်ခွဲရင်ပါလို့လိုက်မယ်ဆိုတဲ့တရားလေးကိုဘုန်းကြီးနဲ့တကွာတရားနာပိသက်တီဟောကြည့်ရနာကြည့်အောင်ပေါ့ဘယ်တော့ကလေးလို့ဆိုတော့ဘုရားရှင်ကတော်မြတ်ရာသကျူပြီးပါတယ်တော့ဝေလူဝန်ကြောင့်မသိင်းသုံးနေတဲ့ဘယ်ကြောင့်မှအရာရှင်သာသနာပြုနေတယ်ပေါ့မြရတဲ့ညာတိုင်းတရားမဟုတ်လားအရာတရားလားသစ္စာတရားလားသစ္စာတရားဘယ်မှာရှိခန္ဓာမှာရှိခန္ဓာကဘယ်နှစ်ပါးဒါရီပါလိရူပေခန္ဓာဝေရณะခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ခန္ဓာငါးပါးမြဲရလားမြဲပါဘူးဖြစ်ပြီးတော့ဖြစ်ပြီးတော့တခြားမြင်မှလားဖြစ်ပြမြင်မှလားဖြစ်ပြမြင်သစ္စာမြင်တယ်ပေါ့ဖြစ်ပြသိရင်သစ္စာသိအောင်ကြိုးစားကြလို့ဘုရားမဟုတ်လားဟုတ်ပါဘူးဘုရားတညက်မှမြင်ဘူးညာတိုင်းဟောနေရတယ်ဟုတ်ပါဘူးဘုရားရသေမွေးတက္ကမကြီးလာပြီးတော့တရားနာတယ်ပေါ့အဲရဟောတဲ့ပုဂ္ဂိုလ်နဲ့တရားနာတဲ့ပုဂ္ဂိုလ်ဟောတဲ့ပုဂ္ဂိုလ်ကညာတိုင်းဟောနေရတယ်။ဟောတဲ့ပုဂ္ဂိုလ်ကတော့ညာတိုင်းဟောပါလား။နားတဲ့ပုဂ္ဂိုလ်ကညာတိုင်းမနာနိုင်ဘူးပေါ့။မှန်ပါဗျာ။ဒါကတော့စိန်ခေါ်ပြီးတော့ဟောနေတာ။မှန်ပါဗျာ။ဒါနဲ့ဘယ်လောက်နာနိုင်တော့လဲငါဟောမယ်တဲ့။မှန်ပါဗျာ။မှန်လား။ဘုရားကတော့တရားမှမပြည့်ဘူးနော်။မှန်ပါဗျာ။ဘုရားနာပိတတ်ကတော့ပြည့်ပါပြည့်ပါ။ဩတိမ်မောမလိုက်ရဘူးပေါ့။မှန်ပါဗျာ။တိမ်မောမလိုက်ရဘူး။မှန်လား။တဘောပေါက်လာဟုတ်ပြီဒါပေမဲ့လာပြီးတော့နားတဲ့ပုဂ္ဂိုလ်ကြီးရှိတယ်တဲ့တရားမှမပြည့်ပဲနဲ့နားနေတယ်ပေါ့တရားမှကိုမပြည့်ပဲမှန်လားဟုတ်ပြီတရားနာလေဉာဏ်ရှင်းလေပဲမှန်ပါဗျာတရားနာလေဉာဏ်ရှင်းပါဗျာမှန်လားတရားနာလေဉာဏ်ရှင်းလေတရားနာလေဟုတ်ပြီမှန်နေတဲ့ဘုရားကြီးဟောနေတာကခန္ဓာထဲမှာပေါ်တဲ့တရားမမြင်ရဘယ်တရားမှမမြင်ဘူးပူတဲ့ခန္ဓာလည်းမမြင်ဘူးအေးတဲ့ခန္ဓာလည်းမမြင်ပါဘူးညောင်းတဲ့ခန္ဓာလည်းမမြင်ပါဘူးနားတဲ့ခန္ဓာလည်းမမြင်ပါဘူးဟိုခန္ဓာကမသိချင်သေးဘူးခန္ဓာကိုယ်ထဲမှာငါးကောင်၊သူ့ကောင်၊တက်ကောင်၊ဝိညာဉ်ကောင်မရှိဘဲကိုခန္ဓာငါးပါးရှိတာမို့လားဘာပဲရှိရာရာနာလီရှင်းလီကြာနာလီရှင်းတော့ဒိဋ္ဌိကွာတယ်မို့လားဟုတ်ပြီနှလုံးသားတော့ခန္ဓာထဲမှာတရားတွေကခိုင်မြဲနာလားဖြစ်ပြီးတော့ပြက်နေဒီပြည့်တည်မြင်တော့မြန်မာများရင်မုန်းမယ်ပေါ့မုန်းတော့မဆုံးဘူးလားဆုံးတော့သောတာပန်ဒီတယ်ပေါ့အဲ့ဒီမြို့မှာတဲ့တဏိမောင်နှံညောင်းရှိတယ်ဘ
အဲဒါကြီးနာမည်ကဘာရဒွာသပုံနာတဲ့ဟာတဲ့ဒကမကြီးနာမည်ကဓနေဇာနီပုံနေမာတဲ့ဆိုရက်ဓနေဇာနီပုံနေမာတဲ့ပုံနေမကြီးကသောတာပန်ညီဟတာပေါ့ပုံနေမကြီးကပုံနာကြီးကပုထုဇဉ်ပေါ့ပုံနာကြီးကဩပုထုဇဉ်နဲ့သောတာပန်နဲ့မှားရလားတိန်ထဲမှာနေတော့အစင်သိပ်မပြေဘူးပေါ့ပြီးပါမလားဘာနဲ့ဘာနေလို့ဘုရားရှင်ကအယူကိုဘုရားရှင်ကဘာလို့သောတာပန်ကအရိယာမို့လားဘာနဲ့ဘာတူနေနေအရိယာအရှင်ပြပါမလားအဲဗိဓမ္မာကြီးကသဒ္ဓါတရားမြင့်သဒ္ဓါတရားအားကောင်းနေသောတာပန်ဒီတော့အမြဲတမ်းဘုရားကိုကြည်ညိုနေတာပဲတရားကိုတန်ခါကိုမဲ့လားသောတာပန်ဆိုတာတဲ့ဘုရားကြီးစိတ်ကမြင်ရရောက်နေတာပေါ့မှန်လားပုရုဇဉ်ကတော့ဓာသီရောက်သမီးစီရောက်ပြီးစီပြီးစီမှန်လားသဘောပေါက်ကလားစိတ်နေတဲ့တည်းမကွာဘူးလားအဲကြောင့်အတ္တနာတိပုံဒီမကြီးကသောတာပန်ဒီတော့သရတရားကခိုင်မြဲသွားပြီတဲ့ပုရုဇဉ်သရတရားမခိုင်မြဲဘူးတဲ့ပုထုဇဏတတ္တဗရဝါဒိနာနာနာဟောတိပုရုဇဉ်သရတရားကခြေလှမ်းပြောင်းနိုင်ပြောင်းလဲနေတာတဲ့ပုရုဇရတရားခြေလှမ်းပြောင်းနေပါလို့ပထမရှိတဲ့နှုန်းကလှူခြင်းနဲ့ဒီပြည့်ခြေလှမ်းကြတော့မလှူခြင်းတော့ဘူးမှန်လားပုရုဇရတရားမခိုင်မြဲဘူးပေါ့မြေသာပြောင်းလဲတယ်မို့လားဟုတ်ပြီအရိယာတော့အမြဲတမ်းလှူခြင်းသရတရားကိန်းတာပဲပေါ့ဒါကြောင့်နဲ့ဘုရားပေါ်ကြီးညိုတဲ့သရာတရားပေါ်ယူတဲ့သရာတန်ခါပေါ်မှာရှိရတဲ့ကြောင့်တဲ့အဲ့ဒီဇမဏီပုံနေမကြီးကသူ့လက်ထဲကဇွန်းလေးလွတ်ကြရင်လဲနမောဗုဒ္ဓတာတဲ့ဇွန်းလွတ်ကြသွားရင်နမောဗုဒ္ဓတာဟောဇွန်းလွတ်ကြရင်နမောဗုဒ္ဓတာသူ့စိတ်ထဲကဗဇက်ကအလိုတဲ့ဇွန်းလွတ်ကြရင်နမောဗုဒ္ဓတာတဲ့ခလုတ်တိုက်လဲရင်လဲနမောဗုဒ္ဓတာတဲ့ခလုတ်တိုက်လဲရင်လဲနမောဗုဒ္ဓတာနာရှင်ရင်လဲနမောဗုဒ္ဓတာဟောမြတ်စွာဘုရားရှစ်ခိုးပါဤတဲ့မင်္ဂလာအမေတံဘာသရိယရှင်းအောင်ရှင်းလားချောင်းဆိုးရင်လဲနမောဗုဒ္ဓတ္တချော်လဲရင်လဲသူနေလွတ်ကြရင်လဲဟောမြတ်စွာဘုရားရှိခိုးပါကြီးပေါ့မင်္ဂလာအဲယောဂီတို့ကဲတကယ်လို့မြန်ယောဂီတို့ကဲဇွန်းလွတ်ကြရင်ယောဂီတို့ဘယ်လိုရအောင်မလို့အစကဘယ်နဲ့ပြောမလို့ချော်လဲရင်ဘယ်နဲ့ပြောမလို့ဟုတ်ပြီဟုတ်ပြီဘုရားသည်စိတ်မရောက်ဘူးတရားသည်တန်ခါသည်မကွာဘူးလားတဘောပေါက်ကြလားဟုတ်ပြီဒါကြောင့်နဲ့သူ့ရဲ့အောက်ကျဘာတော့ဗုဒ္ဓကြီးကနေပြီးတော့သူမျိုးသမီးကိုပြောတယ်အေးငါတငယ်ချင်းတွေကအိမ်ပြင့်ပြီးတော့အိမ်ခေါ်ပြီးတော့အိမ်ဖိတ်ပြီးတော့သမင်းကျွေးကျင်တယ်တဲ့တငယ်ချင်းတို့အိမ်ဖိတ်ပြီးတော့ဗာတော့ဟုတ်ပြီကျွေးပါကျမကျွေးနိုင်ပါလေကျွေးမှာပါတဲ့သဒ္ဒါချက်ရှိပြီသားမို့လားကျွေးမယ်တဲ့ဖိတ်လိုက်တဲ့အေးဖိတ်တာကျွေးတာကိစ္စမရှိဘူးတဲ့မင်းကလည်းဇွန်းလေးလွတ်ကြတော့လဲနမောဗုဒ္ဓတ္တချော်လဲတော့လဲဟုတ်ပြီငါတငယ်ချင်းတွေကဖယားတန်မကြားကျင်ဘူးလေဗျာဖယားတန်ဟဲ့တို့ကဖယားတန်ကြားကျင်လားဟုတ်ကဲ့လားမဟုတ်လားဒုသင်္ကန်းကြီးကဘုရားသာမကြခင်ဘူးတဲ့အဲ့တော့အိမ်ဖိမပြေပါဘူးတဲ့မင်းကဇွန်းလွတ်ကြလို့မဟုတ်တော့ဆိုလို့ရှိရင်နမောဗုဒ္ဓတ္တဆိုလို့ရှိရင်ငါသင်္ကန်းကြီးကကျေနပ်မှာမဟုတ်ဘူးနမောဆိုတော့ရင်သင်္ကန်းကြီးကအဲ့ဒါမင်းအဲ့ဒါမပြောဘဲနေနိုင်မှမလားမပြောဘဲနေနိုင်ပါဘူးအမအတတ်နေတော့တော့ကြိုးစားပါမယ်အတတ်နေတော့မပြောဘူးလို့မပြောဘူးနော်အတတ်နေတော့ရှင်းဟုတ်ရှင်းရလားအဲ့ဒါတငငချင်းနေဖေးပြီးအိမ်မှာသမင်းကျွေးတယ်ဘုံနာကြီးကစားတော့နေတော့ကိုနေမကြီးကသမင်းနေလိုက်ထဲတာပေါ့သမင်းနေလိုက်ထဲရင်းနေဇွန်းလေးကလွတ်ကြသွားရောဇွန်းလေးကပါရောအစားကဘယ်လိုလဲမဟုတ်လားဗုဒ္ဓတာမြတ်စွာဘုရားနမောရှိခိုးပါ၏မဟုတ်လားမြတ်စွာဘုရားရှိခိုးပါ၏လို့ပြောလည်းပြောရောအဲ့ဒီဗုဒ္ဓဆိုတဲ့တန်ကြားလို့တဲ့ပုံနာတွေကထမင်းမစားတော့ဘူးလေစိတ်ဆိုးပြီးတော့ထပြန်တာလေပုံနာတွေကထမင်းစားသေးလားစားပါဘူးစိတ်ဆိုးပြီးတော့ပါဘူးစားပါဘူးပြန်လေကောင်းလေပေါ့အကုန်သက်တာတာပေါ့
မှန်ရလားကြောက်ကြကောင်းတယ်နော်အဲ့ဒါဗုဒ္ဓဘာသာမိုးရင်အဲ့လိုဖြစ်နေတာဖရဲဆိုရတဲ့မကြားခြင်းဘူးပေါ့တရားဆိုရတဲ့နာမ်ရတဲ့တခြားလားမိစ္ဆာဒိဋ္ဌိလားအဲ့ဒီတို့ကတော့အပေကြဖို့အတွက်မျောမှန်းတာပေါ့ပေကြဖို့ရှင်းသွားရှင်းရလားအဲ့ဒီပြန်လဲပြန်သွားရောပုံနာကြီးကမျက်စိမျက်နာပြေပြီးတော့သူ့ရဲ့မျိုးသမီးကိုဆိုတယ်ဧဝမေဝယဝတ္တလီယတ္ထဝတ္တဝတ္တသမဏတ္တမုဏ္ဍကတဝဏ္ဏပတ္တိဘုရားကြီးကမပြောဘူးလားဘာလို့ပြောသွားမသိဘူးဧယံဝတ္တလီဟောဒီသူယုံမကြီးသေးတယ်ဗျာဘုရားကြီးသမိမဘယ်လိုပြောတော့သောတပန်ဏိခြားတာနော်ဘယ်လိုပြောတော့ဒေါသနဲ့ပြောတာဒေါသနဲ့သမိမဘယ်လိုပြောတော့သူယုံမှကြီးတည်တဲ့ဩဒါရံဖြစ်တုံးဒေါသဖြစ်တုံးကြတော့မင်းအဟုတော့ပြောတာပဲနော်တခါကြီးတခါမကြီးရံဖြစ်တဲ့ကံအဲ့လိုပြောလားတခါကြီးတခါမကြီးရံဖြစ်တဲ့ကံအဲ့လိုပြောလားဟုတ်ကလားဒေါသပဲသိခံနိုင်တယ်နော်သဘောပေါက်ကလားဒီဟိုကြီးတို့ပြောမှာပဲကျင်းနေပါတယ်ပြောမှာပဲပြောမှာပဲနော်နေပင်ကစားပြောမကျိုးမျိုးပြောပြောပြီးတော့လည်းပြန်လဲတဲ့သွားရပါတော့ပြောက်သွားမဟပြောတာရဖတ်တင်တယ်မို့လားသဘောပေါက်ကြလားဟောဒီတယုံမရည်တည်ယထဝတထဝဘယ်နေရမဆိုတတသမဏတမုဏ္ဍကတာကရုံးတုံးထားတဲ့ဟောဒီရံကောရမကြောင့်နေပဲပြောနေတာတဲ့အမေကရုံးတုံးတာအပြစ်မြင်တာဗျကရုံးတုံးတာပါတော့မှန်လားဒီကရုံးရကြောင့်ပဲပြောနေတာပဲတဲ့မယ်လားဟုတ်ပြီအဲ့ဒါမင်းတို့ဖះကိုလေငါတော့မေးပါလေဖះကိုမဖြစ်နိုင်အောင်မေးပါလေဗျဖះကိုမဖြစ်နိုင်အောင်မေးပါပုံနာကပုံနာကဖြစ်နေအောင်မေးပါလို့ပြောတော့ပုံနေမကြီးကပြောတယ်နာတ္တပတ္တမိယောတ္တဘဂဝတောဝါဒအာရောပိယတဲ့ကျမဖះကတဲ့ဖះစစ်ဖះမန်းတဲ့သဗ္ဗေညုတဉာဏ်ရထားတာတဲ့ယုတ်ကြောင်းနေကောင်းကောင်းသိတယ်နာရောက်နေခန္ဓာရောက်နေမှန်ရလားသိရမီကျမမြတ်စွာဘုရားကမဖြစ်နေတာတခုမှမရှိသေးဘူးလေကျမတို့ဘုရားစိတ်ဟောရင်တိမ်မွန်လိုက်ပါလေကျမတို့ဘုရားပါတော့ဩဘုရားပေါ်မှာအပြည့်ဝယုံကြည်တယ်ပေါ့ဘုရားပေါ်မှာယောဂီတို့ကတော့ဟုတ်ကလားဘုရားပေါ်ရခိုင်နှုန်း90ရိုးရပေါ်မှာရခိုင်နှုန်း90ပေါ်ဘုရားပေါ်မှာရခိုင်နှုန်း90ရိုးရပေါ်မှာဟုတ်ကလားအိမ်မှာမကရဝဲတွေပါလိမရှိဘူးလားဟုတ်ကလားလိုက်ကြည့်ရမလားဘုရားကဘုန်းကြီးတို့ဒေါ်ဝိမလစာရီတဲ့ဒေါက်တာကျော်မင်းရဲ့အမျိုးသမီးပါသူကလည်းမဟုတ်ဓမ္မဂရိကအမျိုးသမီးဓမ္မဂရိကနှစ်ယောက်တည်းပဲရှိတယ်ဒေါ်ဝိမလစာရီရဲ့ဟိုဖန်ကနေပြီးတော့တက္ကမကြီးတယောက်ရှိတယ်ပေါ့နော်အဲဒါဒေါ်မြမြဆိုပြီးနှစ်ယောက်ပဲရှိတယ်ဗျဒေါ်မြတ်သာရီကဒေါ်သူကဒီလက်ချင်းဝတ်သွားပြီးတော့သူတရားဟောတယ်နေမြန်းယောက်တွေ့ဟောတာပဲသူတို့ကြောက်ကြခုဖုန်းကြီးဝတ်နာပေါ့ဥကေတူမာလာတဲ့တရားဟောတဲ့ခါသူကဟောပြီဆိုရင်ကဲရှင်တို့ရင်ဇိုးရနတ်ဒီအုံးသီးတွေကပြောသိလားကျမလိုက်ပြီးတော့အဲဒါဖြုတ်မယ်ဆိုပြီးတော့အဲဒါလိုက်ဖြုတ်တာပဲဆိုင်ကဲနဲ့ကားနဲ့ဆိုင်ကားနဲ့ကားနဲ့တော့ဖြုတ်ဒီအုံးသီးချောင်းနဲ့ကမ်းမအုံးကြီးကြောင်းနေပါတော့ဩဒိဋ္ဌိကအုံးကြီးမကဘူးဒိဋ္ဌိကပါတော့စိတ်ကထာယုတ်ကထာဝေနကထာမို့လားအုံးကြီးဒိဋ္ဌိကအုံးကြီးကလားတေကတော့စိတ်ကထာယုတ်ကထာမို့လားဝေနကထာမို့လားရှင်းရောရှင်းရလားဟုတ်ပြီခုတော့မရှိတော့သေသွားပြီပေါ့နော်အဲကြောင့်ရောကြီးဘုန်းကြီးကတော့လိုက်လည်းမဖြုတ်ဘူးဟောဒီတောင်ကြီးမှာဟောတော့ကတော်ကြီးမှာဝါဆိုတုံးကယောဂီတယောက်ကစာနဲ့လျှောက်တယ်ဗျာတပည့်တော်ကဘယ်မျိုးကပါတဲ့မျိုးတော့မပြောတော့ဘူးဗျာနိုင်လားအဲတပည့်တော်ကမင်းမျိုးရှင်ကိုကိုယ်ရယ်တဲ့ဘာလို့ဆရာတော်ဟောလို့တပည့်တော်ရှင်းတယ်တပည့်တော်အဲယောဂရယ်စွန့်တော့မေးတဲ့ယောဂရယ်စွန့်တော့မေးဒါရင်ပဲဆရာတော်အဲမင်းမျိုးရှင်ရုပ်ကိုဘယ်နဲ့သွားထားမှာတော့ရှိုက်တဲ့နေရာပြစ်လိုက်လို့ဘာလို့သဘောပေါက်ကြလားမိမိရှင်ကဘာလုပ်တာလို့
လူလောက်ထားတာသလုတ်တာတော့လောက်တဲ့ကောင်ကရေပေါ်ထိုးတော့ကဆျောင်းနေတော့နင်းထိုးတာသဘောပေါက်ကြလားကျဲတဲ့နေရပြေးလိုက်လို့ဘုန်းကြီးကပြောလိုက်တာပေါ့ရေတို့ကပြေးရလားကျဲတဲ့နေရပြေးရတို့ကဘာပါလားသုံးစားပါတေချာပြီနော်ရှင်းရောရှင်းရလားဟုတ်ပြီသွားမိပါတဲ့ကျမကိုယ်ကတည်းကဆက်ပြကမဖြစ်နေတာမရှိပါဘူးလို့ဟောကျမတို့ဖေကစိန်ခေါ်ရင်တိမ်မော်ထီအောင်လိုက်ပါတဲ့ဟောပြီးရဲတင်းနေပြောလိုက်တာနော်ပြောတော့အဲ့လိုပြောရပါမလားပြောရပါမလားပြောရပါမလားဟုတ်ပြီသွားပြီတဲ့ဘာရဒွာသပုံနာဖေကဖေကပြောတဲ့အခါယင်ကော့သွားတာတဲ့ဖေကပြောပါတော့ယင်ကော့ဖေကကိုသူကမလေးမစားပေါ့ဘယ်တော့ရှင်းမခိုးဘူးတဲ့ဗျရှင်မခိုးဦးတယ်ဟောရင်ကြီးတဲ့တကားနော်ဘုရားရှိခိုးရလားတော်တော့ဘာတော့ရိုင်းနာမို့လားမတ်တက်ရပြီတော့ဘုရားရှင်ကိုလျှောက်တယ်ကိန္ဓုစေတဝနာသောစတိကိန္ဓုစေတဝသုခံသေးတိတဲ့ပထမမိကုန်မလိုက်တယ်ဘုရားကိုဖျက်တော့ရင်ချမ်းချမ်းသာသာနေခြင်းဘာကိုဖျက်တော့မှလဲချမ်းညာတဏီဘာကိုညာနဲ့ဖြတ်တော့မှလဲမိရဘုရားသာပြဟောတယ်ကောတံစေတဝါဒုက္ခံတိတိပြမနာဥပုဏ္ဏရေတဲ့ကောတံအမေဒေါသကိုသေတဝါဖြစ်ပြစုပြီးတော့ညာနဲ့ဖြတ်တော့တဲ့အတွက်ကြောင့်ဒေါသလောရင်ဒေါသကိုဖြစ်ပြစုရမှာတဲ့ဒေါသလာရင်ဒေါသဖြစ်ပြစုဟောဒေါသဖြစ်နေတော့ဆင်းရဲတာပဲဒေါသဖြစ်နေနေကရောရီတော့ထမင်းသားလို့လည်းမကောင်းဘူးဤသားလို့လည်းအဲ့လိုလည်းမပြောဘူးမှန်ရလားဘာဖြစ်နေလို့ဩဒေါသကိုကိုကိုဆင်းရောက်လို့တာမို့လားသူများလည်းကိုယ့်အရင်ကိုဆင်းရောက်မလုပ်ဘူးလားတခြားလားဒေါသလားဒေါသဖြစ်နေချမ်းချမ်းသာသာမနေရဘူးပေါ့ဆင်းရဲတာမို့လားဒါကိုဘုရားကသိတယ်ဩဒီပုံနာဒေါသဖြစ်နေတာပုံနာတွေထပြန်သွားလို့မို့လားသူများစားဘုရားကအေးအဲ့ဒီဒေါသဆိုတဲ့ဒေါသတရားဖြစ်လာရင်ဒေါသတရားတရားတခြားလားအရှုခံတရားလားဒေါသတရားညာဖြစ်ဖြစ်ရှိရမှာလားဒေါသတရားလည်းဖြစ်ပြီးတော့ဟုတ်ပြီဖြစ်ဖြစ်ရှိတော့ဒေါသတရားလားမီးလားညင်ကတရားလားရေးလားတရားရေးလားမက်ကင်ရေးလားဒီကိုဘာနဲ့ညင်ရမှာမီးကိုဘာနဲ့ညင်ရမှာမီးကိုဘာနဲ့ညင်ရမှာအော်ဒေါသဖြစ်ရင်ဖြစ်မှန်းသိပေါ့ဒေါသခိုင်မျက်နှာလားဖြစ်ပြီးတော့ပြက်နှာလားဖြစ်ဖြစ်ရှိရင်ချမ်းသာတာမနေရဘူးလားတို့ပြောလိုက်တော့အိုးမြတ်စွာဘုရားငါရဲ့ဝမ်းထဲမှာဖြစ်နေတာ तू သိတယ်ဟာမဟင်လားဝမ်းထဲဖြစ်နေပါတော့မဟင်လားထပ်မိတယ်မိကွန်းကေတုသစ္စဝါနာသောသတိဘောဂရမဥယျာဉ်ကြီးဘောဓမာကေင်သူအဘယ်တရားကိုသစ္စဝါညာနဲ့ဖြစ်ပြည့်ရှိပြီးတော့ဖြတ်တော့ထားတဲ့အတွက်ကြောင့်နာသောသတိမဆိုရင်ရမှာပါလေဒေါသနဲ့တည်းငရဲပြီဗျ။မှန်ပါဗျာ။ဒေါသနဲ့တည်းငရဲပြီ။အိုးဒေါသဖြစ်သွားရင်ငရဲကြမှာစိုးရင်နေရတာပေါ့။မှန်ပါဗျာ။ငရဲကြမှာ။ငရဲကြမှာမစိုးရင်ရောမတလောမှာတော့ဆိုတော့ဒေါသကိုဖြစ်ပြည့်ရှူရဲ့။မှန်ပါဗျာ။မှန်လား။ဒေါသမရှိရင်ငရဲကြပါဘူးမလား။မှန်ပါဗျာ။စိုးရင်နေရမလို့တော့ဘူးပေါ့။ဒေါသရှိရင်ငရဲကြနေမှာတော့စိုးရင်နေမှာမို့လား။ဒါကြောင့်ဒေါသကိုဘာလို့မှာတော့ဖြစ်ပြည့်ရှူ။ဒေါသတိုင်းဘာလို့အဲ့ဒီညံနဲ့အကုန်ချိန်ပေါင်းရမယ်ညံနဲ့ဒေါသကိုရှုခံလို့ရမယ်တဲ့ဒေါသကိုရှင်းရရှင်းရလားဟုတ်ပြီလို့ပြောလိုက်တော့သူသဘောကျသွားတယ်ပေါ့မိကမတခုနှစ်ခုရှိသွားပြီအဲ့ဒါကတော့ကိတ္တသူဧကဓမ္မတာဝရဏောစီတိဂေါရမဂေါရမယံကြီးဂေါရမကိတ္တသဗ္ဗေမရှိသောဧကဓမ္မတတခုသောတရားကိုဝရံတပ်ပြထားခြင်းကိုတဲ့အရိယာရိယပုဂ္ဂိုလ်တို့သည်တဲ့ဟောဝန္ဏချီးမွမ်းညက်လေဘယ်တရားကိုတတ်ထားရင်တဲ့အရိယာတွေကအကောင်းပြောတယ်ချီးမွမ်းတယ်လေပေါ့မှန်လားတရားတစ်မျိုးမျိုးကိုတတ်မှာမို့လားအဲ့ဒါရှာလားဒေါသပဲလားဟုတ်ပြီအဲ့ဒီဒေါသကတဲ့ဝိတ္တမူလတာတဲ့ဒေါသသည်အစိမ့်နဲ့တူတယ်တဲ့ဒေါသသည်ကျို့ဒေါသဖြစ်ပြီးတော့စိတ်ဆိုးပြီးတော့တည်တဲ့ပုဂ္ဂိုလ်မရှိဘူးလားတခြားလားဒေါသစိတ်တင်တာလားဒေါသသည်ဘာနဲ့တူ
အစိမ့်နဲ့တူတယ်တဲ့မှန်ရလားနောက်တစ်ခုပြောတယ်မရုဒကတာတဲ့ဒေါသတိပြာရည်နဲ့တူတယ်ဒေါသတိယောက်ျားဟောပြာရည်ဆိုတော့လက်လေးနဲ့ဟောရက်ကြည့်လိုက်တော့တစ်ခါရက်လည်းမတော်ခြင်းနှစ်ခါရက်လည်းဆယ်ခါရက်လည်းဒီတိုင်းမှာဒေါသဖြစ်ပြီးဟောဒေါသပြီးတော့ဒေါသပြီးဒေါသဒေါသပြီးဒေါသပြီးတစ်ခါတည်းမဖြစ်ဘူးလားပြာရည်ရေးရတယ်လို့ပဲမို့လားကြောက်စရာမကောင်းဘူးလားပြာရည်ရေးရင်တော်တော်နဲ့မတော်ခြင်းဘူးတော်တော်နဲ့ဒေါသဖြစ်ပြီးရင်လည်းအတော်ဖြစ်ကြောရှင်တာမို့လားအဲ့ဒီဒေါသကိုတခြားလားဖြစ်ပြည့်စုရမလားအပြုရှင်ရိယာရိယာမရှိမညဘူးလားတာရုမခေါ်ဘူးလားအဲ့ရောသာဖြစ်ဖြစ်ရှိရမယ်လို့ပြောလိုက်တော့မေကွန်၃ခုလုံးမှန်တယ်ပေါ့မေကွန်၃ခုလုံးဟုတ်ပြီမြတ်စွာဘုရားမဖြေနေတာရှိရလားရှိပါဘူးဖြေလိုက်တော့အဲ့ဒီဘာရတော်သားဘုံနာကမြတ်စွာဘုရားကိုကြည်ညိုသွားတယ်ဘုရားကဘာလို့ဘုရားကဘာလို့ကြည်ညိုပြီးတော့ဘုရားထံယဟဝတ်တဲ့ပါဟုတ်တယ်ဘယ်သူကနိုင်သွားတော့သူဘုန်းကြီးတို့ဘုရားစိတ်ခွင့်ရင်ပါတော့ယောဂီတို့ကတော့ယောဂီတို့ကတော့ကောဒီနေ့ကနောက်ဆုံးနေ့မို့လားဘုန်းကြီးနှစ်နာရီလောက်တရားဟောချလိုက်မှာနှစ်နာရီလောက်ဟောလိုက်မှာနော်နားနိုင်မှာမလားဟုတ်ကဲ့လားအခုတောင်ထုတ်ကပြင်ပြီးနေပြီအဖွဲချုပ်ကြတော့အခုမရတော့ဘူးညာရင်းအဖွဲချုပ်က3နာရီခွဲအဲဒီ4နာရီခွဲဟောပြီးပြန်လာအခုမပြန်ရဘူးတဲ့မနေ့အအောင်ဆုံးစိုက်မှာပြန်မေးအဲ့လိုဖြစ်တဲ့ခါကျတော့ချုပ်ရိုးကြီးကမကြည့်နိုင်ဘူးချုပ်ဖွားကြီးကလည်းတွင်းမှုကိုမြတ်တာပို့တယ်ဗျအတွင်းမှုလေးမြန်မြန်တုတ်ပါသေးတွင်းမှုလေးမြန်မြန်တုတ်ပါသေးတယ်မှန်လားအတွင်းမှုလေးပါတော့ก็ปลี่ยนญินดาโหแม่นปลี่ยนญินดากูเปลี่ยนลงไม่ได้อูเด้มะเน่ที่ออกนี่อ่ะเม้สรเอาเปลี่ยนลงไม่ได้อูบ่เนาะไอ้ดูแล้วเว้ยอะยอกนี่กูบ่าโดอถุติอ่ะบ่าโดปีนมีอยู่ล่ะนานไหนที่ออกห้องมาเนาะนานไหนมามะล่ะเตชาบ่มะล่ะဟုတ်ပြီရဟန်းဝင်ပြီးတော့တရားထုတ်တော့ခန္ဓာရဲ့ဖြစ်ဖြစ်ဒီကြီးတဲ့ခါကျတော့ဖြစ်ဖြစ်ဒီမြင်နေမုံဆုံးတော့ယဟန္တာဖြစ်သွားတယ်ဘာဖြစ်သွားလဲဘာရတ္တဘုံနာဘာဖြစ်သွားလဲဘုံနာနဲ့ဘုရားဘသူကနိုင်ပါမှန်လားဘုရားကစိန်ခွင်ရင်ပါတော့သဘောပေါက်ကြလားအဲ့လိုဖြစ်သွားတဲ့ခါကျတော့အဲ့ဒီဘုံနာမှာတဲ့ညီတယောက်ရှိတယ်เอกโกตกะบาระดวาระบาระเอกโกตกะဆိုတာအမြဲတမ်းဆဲဆိုနေတာပေါ့အမြဲတမ်းဟုတ်ပြီအဲ့ဒီဘုံနာကဘုရားကိုမကျင်းတာဘူးတဲ့ဗျာဘုရားကိုသူ့ကိုကြီးကိုယဟန္တာဖြစ်အောင်လုပ်ပေးလို့မကျင်းတတ်တာတဲ့ဘာကြောင့်မကျင်းတတ်တာသူ့ကိုကြီးကိုဘာလို့ဦးလေးဘုန်းကြီးတရားလျှော့ဟောတာတဲ့ရှေးရတကကြီးကိုဘုန်းကြီးကယဟန္တာဖြစ်အောင်ဟောရင်နောက်ကတကမကြီးတွေမကျင်းတတ်တော့ဘူးရှိရတဲ့ကကြီးဘုန်းကြီးယဟန္တာဖြစ်အောင်ဟောပြီးနောက်ကတကမကြီးကျင်းတတ်ပါမလားဟုတ်ကလားနောက်ကတကမကြီးတွေကိုယဟန္တာဖြစ်အောင်ဟောပြီးနေရှိရတဲ့ကကြီးတွေကဘာလို့ကျင်းတတ်မှာမဟုတ်ဘူးနောက်ကတကမကြီးယဟန္တာဖြစ်အောင်ဟောတယ်ရှိရတဲ့ကကြီးကျင်းတတ်ပါမလားကျင်းတတ်ပါဘူးဗျာသမီးချက်ကြည့်မလို့မရှိတော့ဘူးသဘောပေါက်ကြလားဟုတ်ပြီမကျင်းတတ်ဘူးတဲ့မြတ်စွာဘုရားကမြို့ထဲကိုဆွမ်းခံကြရတော့အဲ့ကောတက္ကဝရဘုနာကလမ်းကောင်းကြီးစောင်းပြီးတော့မြတ်စွာဘုရားကိုအမြဲတမ်းဆဲဆိုနေတာကောနောတိကရဘောတိတစ္ဆာနာကရောတိကောရမမြတ်စွာဘုရားတိတဲ့ခွေးလူကောင်နွားလူကောင်တဲ့ဗျာဘုရားကိုခွေးလူကောင်အဲ့လိုလည်းပြောရဲတာဟုတ်ကလားဟုတ်ပြီဘုနာကမြတ်စွာဘုရားကိုခွေးလူကောင်နွားလူကောင်တိစ္ဆာန်ကောင်ပဲဆိုပြီးတော့ဆဲဆိုနေတယ်မြတ်စွာဘုရားတခွန်းမှမပြောဘူးတဲ့ဗျာแล้วจะไปบ่ล่ะเฮ้เปลี่ยนပြောมาเลยตูแท้อตันนี่อ่ะอตันตะชาละยุบล่ะยุบก็ตกขึ้นแล้วตะโบนี่ล่ะอาจารย์นี่แหละชิปิ๊ดกูอ้านาเสียจองชินโอชินแหละเอ้ยบิไอ้ดอเมษาพี่ก็ตะค้นบ่กูเปลี่ยนมาเบียวเด้คนนี้ที่อ๋อเสร็จได้เซ้นี่ล่ะคนนี้พี่แล้วเมษาพี่ก็เบียวเด้เฮ้ปุญนาเด้
မင်းငါ့ကိုဆဲဆိုနေတာခုနှစ်ကြည့်ပြီနော်တဲ့ငါတခွမပြန်မဆဲဘူးတဲ့ဆဲဆိုနေတာဘယ်နှစ်ကြည့်ဖခင်ကိုဆဲဆိုနေတာဖခင်ပြန်ဆဲရလားငါတခွမမဆဲဘူးနော်တဲ့မင်းကငါမေးကြည့်ဦးမယ်တဲ့မင်းကမင်းဆွေတွေမျိုးတွေကိုချစ်လို့ခင်လို့တန်ဟုတ်တယ်ရှိလို့ဆွေမျိုးတွေကိုလက်ဆောင်ပစ္စည်းပေးမယ်ပေါ့ဆွေမျိုးတွေကိုပေးမယ်မင်းကပေးလိုက်ပြီတကယ်လို့အဲ့ပစ္စည်းတွေကိုဆွေမျိုးတွေကမယူရင်တဲ့အဲ့ပစ္စည်းဘယ်သူပိုင်တော့တဲ့ပေးတဲ့ပုဂ္ဂိုလ်ပိုင်တာမို့လားဘယ်သူပိုင်တော့ဟုတ်ပြီအခုလည်းပဲမင်းကဆဲဆိုနေငါတခွမပြန်မဆဲဘူးနော်တဲ့မြတ်စွာဘုရားမယူဘူးပေါ့မရဲကြမယ်ပစ္စည်းမို့လားပြန်ဆဲရင်ယူတာပေါ့ပြန်ဆဲရင်ဒါကြီးတို့သူများကိုယ်လာဆဲရင်ပြန်ဆဲမလားသူများကိုယ်လာဆဲရင်ပြန်ဆဲမလားဒါတို့ခေါ်ရမလားသူများကိုယ်လာဆဲတဲ့ခါကျတော့အိုက်တန်လေးကကိုယ်နားလာမတိုက်ဘူးလားဗာစိတ်ပေါ့ဇာတိကတခြားလားရှုခံတရားလားအိုးအဲ့ဇာတိကဖြစ်ပြီးတော့မပြည့်ဘူးလားရှုလိုက်ရင်မဉ္ဇဉ်ပုံညာနိဗ္ဗာန်မြတ်နိုင်မူလား။ဩဆဲတဲ့ပုဂ္ဂိုလ်ဟာရှုခံတရားထင်ရှားအောင်လုပ်ပြတာပေါ့။အရှုခံတရားတရားလက်ဆောင်လာပြတာပေါ့။ဘာလက်ဆောင်။နှလုံးသွင်းမှန်ရင်ပေါ့။ဘာလဲ။ဘုရားနာတော့နားလဲလား။သဘောပေါက်လား။ဟုတ်ပြီ။မင်းငါဆဲဆိုနေငါတခွမပြမဆဲဘူးမြစ်စီငါမယူဘူးလို့ဘုရားကရှင်းပြလိုက်တော့ပုံနှန်းကသဘောပေါက်သွားတယ်ဘုရားကိုကြည်ညိုသွားတာတဲ့ဘုရားကိုသူလည်းယဟန်ဝတ်တယ်ပေါ့ဘာဝတ်တယ်တရားတွေအာမထဘူးလားခန္ဓာကိုဉာဏ်နဲ့ကြည့်တာခန္ဓာကိုရှင်းဝရှင်းရလားတတိထဝိရိယဆိုင်ဉာဏ်နဲ့စောင့်ကြည့်မှန်လားယောဂီတို့ဒါအရေးကြီးတာကအခုယောဂီတို့ဒီမှာဆရက်ထိုင်သွားတယ်အာထုတ်သွားတယ်ပေါ့အေးကြလည်းပဲချိန်ရရင်တော့အာထုတ်ပေါ့နော်ချိန်ရရင်အချိန်ကတော့မြန်ရတာပဲသမင်းချိန်ရင်လည်းရှုရတာပဲဈေးရောရင်လည်းအတင်းပြောရင်လည်းရတယ်အတင်းပြောလည်းရတာပဲဘာတိတေလပိတေသမန္တကာရီဟုတ်တယ်ပြောကြရှိပြောတာပြောတယ်ဗျာပြောလဲပြောပြောတဲ့စိတ်ကိုလည်းဖြစ်ဖြစ်ရှုပေါ့ပြောလဲပြောမှန်လားယောက်ျားဗျာ तू ကမယောဂီတို့တမထားဘူးပြောကြရှိပြောတယ်ကဲရရင်ကဲရတာကဲရတယ်ဒါပေမဲ့အဲ့ဒီစိတ်ကိုတော့ဖြစ်ဖြစ်ရှုတယ်ကဲစိတ်ကိုပါတော့မှန်လားဟုတ်ပြီယောဂီတို့ဒါရေးကြည့်တယ်တီဗီကြည့်နေတာကြည့်တာကြည့်တယ်ကြည့်တဲ့စိတ်ကိုပါတော့အလောကိတေဝီလောကိတေမှန်လားသမ္မန္တကာရီဟောတိလို့မဟုတ်ဘူးလားကြည်တဲ့ကြည်တဲ့စိတ်ကိုဖြစ်ပြရှုပေါ့ကြည်တဲ့စိတ်ကိုမှန်လားအဲကြောင့်သမင်းချိန်လဲရှုရတာပဲရချိုးရင်လဲဟုတ်ပြီဇေယောရင်လဲမြည်ထိုင်ရင်လဲရှင်းဝရှင်းရလားတတိထာယုံထားပြရတာတတိထာယုံဝိရိယစိုက်ယုံညာနေတဲ့တိယုံရှင်းရောရှင်းရလားသဘောပေါက်ကြလားဟုတ်ပြီအဲ့တော့တဲ့ကိုလေးပဲနောက်တစ်ယောက်လည်းယဟန်နာဖြစ်သွားပြန်ပြီပေါ့သူတို့မှညီနှယောက်ကြံသေးတယ်ညီနှယောက်ဟုတ်ပြီတုံတရိကတုံတရိကဘာရဒွာသာတဲ့ဒီလင်ကဘာရဒွာသာတဲ့အဲ့ဒီညီနှယောက်ကလည်းပဲတဲ့ဖခင်ကိုမကျေနပ်ဘူးတဲ့ဗျဖခင်ကိုသူတို့ကိုယ်တွေကိုယဟန်နာဖြစ်အောင်လုပ်ပေးလို့တယ်သူတို့ကိုယ်တွေကိုโอ้พระโหแม่ล่ะอุบีพระสาพระสงฆ์จั่วเองเนี่ยไอ้หญิงยกก็เลยล้างก็ส่องนี่แหละพระโหอมีรันเซซูนี่ดากุลุปิสิรายาปฏิปันโนตมโนโกรมโอตมโนโกรมยันจีโกรมาติเด้กุลุปิสิรายาอမျိုးเป็ดขึ้นอจูงาปฏิปันโนขึ้นนี่ดาไอ้โกรมาอမျိုးเป็ดหงขึ้นน่ะเด้บ่เป็ดหงอမျိုးเป็ดหงပြောဆိုသေးတာပဲမှန်တာဗောဟိုမျိုးတွေပြောင်းနာမျိုးတွေပြောင်းသိမျိုးတွေမှန်ရလားဟိုမျိုးတွေနာမျိုးတွေသိမျိုးတွေ
ဒုက္ခမျိုးတွေရှင်းဟောခြင်းရလားအဲ့ဒီအဲ့ဒါမြတ်စွာဘုရားကအဲ့လိုပြောတော့အမျိုးပြောင်းမှန်းနေကွာမင်းတို့ခန္ဓာကိုယ်ကြီးကအိုမဲ့ခန္ဓာကွာနာမဲ့ခန္ဓာသိမဲ့ဝေရင်လည်းဆင်းရဲတာပဲနာရင်လည်းသိရင်လည်းမှန်ရလားအေးအဲ့ဒီမျိုးတွေပြတ်ချင်ရင်လည်းဝိပဿနာရှုရမယ်တဲ့ဘာလို့တရားတော့မှာမို့လားမရှုရင်ရောရီတို့ဟောဒီခန္ဓာကိုယ်တရားလားတဏှာလားဆွဲလိုက်ရင်ထားရုံချက်တရားလားကံလားကမ္မဘဝပစ္စယနောက်ထပ်ခန္ဓာထပ်မရဘူးလားဇာတိပစ္စယဥရမယ်နာမယ်သိရမယ်မို့လားချမ်းသာမလားဆင်းရဲမလားဘာသစ္စာဟောတရားမထိုင်ရင်ဒုက္ခမျိုးမပြတ်ဘူးပေါ့တရားမထိုင်ရင်ရှင်ဟောရှင်းရလားဟုတ်ပြီမြတ်စွာဘုရားကိုစိုးစဲနေတာပါဘာလို့အမျိုးပြောင်းအောင်ကျင့်နေတာပဲဘာလို့ဟုတ်ဘူးလားဦးမျိုးတွေပြအောင်နာမျိုးတွေပြအောင်သေမျိုးတွေဒုက္ခမျိုးတွေပြအောင်ရှင်ဟောရှင်းရလားဟုတ်ပြီအရှင်းပြလိုက်တော့မင်းတို့ခန္ဓာကအိုမဲ့ခန္ဓာပဲတဲ့နာမဲ့ခန္ဓာသေမဲ့ခန္ဓာပဲတဲ့အဲ့ဒီခန္ဓာကိုယ်လေညင်တဲ့ကွန်ဖြတ်ချလိုက်ပါတဲ့မှန်ရလားမအူရမားတဲ့မနာရမားတဲ့မသေးရမားတဲ့မှန်ရလားအနိဗ္ဗာန်မရဘူးလားအဲ့ဒီဟောလိုက်တော့သူတို့ညီနှစ်ယောက်ကလည်းမြတ်စွာဘုရားကြီးညိုသွားတာတဲ့ဘုရားကိုမှန်ရလားသူတို့လည်းယဟန်ဝါဘာလို့ယေရုခုတရှိရတကကြီးတဲ့ဘယ်နှစ်ယောက်ဝတ်မှာတော့အဲ့နှစ်ယောက်ဝတ်မှာတော့ရောက်မှမလို့ဘုန်းကြီးဟောတာမရှင်းလို့ဖြစ်မယ်မင်းဘုရားဟောတော့ညီကို၄ယောက်ရှိတာ၄ယောက်လုံးဝတ်သွားပြီနော်ညီကို၄ယောက်ဘုရားတယောက်ထဲနဲ့ဖြစ်တာနော်ရှင်းရောရှင်းရလားသဘောပေါက်ကြလားလုပ်ပြီဒါပေမဲ့ဟောဒါကြီးဘုထွင်းရတော့ကတော့ညိတ်ထားတယ်ဗျဝင်းဆိုလည်းကတော့ဝဲမဲ့သဘောပဲပါတော့မှန်လားခွင့်ပြုရင်ပေါ့ပါတော့သူကတော့ဝတ်ချင်တာမှမယ်ခွင့်ပြုတော့လည်းဝဲဝဲရမယ်ဗျမှန်လားသူကတော့တကယ်ဝတ်ချင်တာမှမယ်အိမ်ကပုဂ္ဂိုလ်တွေကပါတော့ခွင့်မပြုလို့ဝတ်မရဘူးတဲ့မှန်လားသဘောပေါက်ကြလားဟုတ်ပြီညီကိုလေးရောက်လို့ယဟန်နာမဖြစ်ဘူးလားဘယ်သူကနိုင်သိခေါ်ရင်ဘုရားစစ်ဘုရားမှန်ဖြစ်လို့တရားစစ်တန်ခါစစ်ဟဲ့ဘီယောဂီတို့လည်းခုသိခေါ်နာမို့လားယောဂီတို့ခန္ဓာကသိခေါ်တယ်အဲ့လိုကတရားထိုင်နေထိုင်တော့ယောဂီတို့ဖြစ်ဖြစ်ကိုမြင်အောင်ကြည့်တယ်မှန်လားခန္ဓာကညောင်းပြတယ်ကြိုက်ခဲပြတယ်ထုံချင်ပြတယ်မပြဘူးလားခန္ဓာယောဂီတို့သိခေါ်တာပဲနင်တို့ဖြစ်ဖြစ်မြင်အောင်ကြည့်ကြည့်သာငါလည်းမမြင်အောင်ဆင်းရဲပြမယ်ညောင်းပြမယ်ကြိုက်ပြမယ်မို့လားမယားလားညောင်းလဲညောင်းရောကြီးတို့ကဆက်ထိုင်တာလားပြင်တာလားပြင်ပါပါရှုံသွားပြီဘာလို့ရှုံသွားပါမရှုံဘူးလားစိန်ခေါ်ရင်ခန္ဓာစိန်ခေါ်ရင်ရောကြီးတို့တိမ်မလိုက်ရမှာမို့လားဉာဏ်နဲ့မကြည့်ရမှာလားကြည့်ရမှာလားစိုက်ကြည့်ရမှာမို့လားပြာသန်းနေမလောက်ပြနေဆုံးကြည့်ရမှာပဲဗောသူလည်းအပြည့်လန်းဆုံးပါပဲအမှန်တော့တော့အဖြစ်မှန်သမျှအပြည့်မှလမ်းသွားမယ်အပြည့်မှန်သမျှရှင်းဟောရှင်းရလားသူပြရင်ကိုကြည့်မယ်ပေါ့သူပြရင်မှန်ရလားစိန်ခေါ်ရဲ့လားဤရသနေရှုကံညာနေဘလို့ပြသပြသမှန်ရလားနေလည်းအပြည့်မှလမ်းသွားမှာပဲအပြည့်မှရှင်းဟောရှင်းရလားဟုတ်ပြီရောရည်တော့အဲ့ဒါရေးကြည့်ပါလေအဲ့ဘုန်းကြီးလည်းပဲအခွင့်ရုပ်ထိုင်တော့အလုပ်လုပ်ခဲ့တာကဲညောင်းလားနင်ဘလောက်ညောင်းနိုင်တော့မှန်လားဘလောက်ညောင်းနိုင်တော့နင်လည်းညောင်းပြီးရင်ညောင်းပြရမှာပဲညောင်းပြီးရင်တရလုံးညောင်းနိုင်မှာမလားတလာလုံးညောင်းနိုင်မှာမလားတနေ့လုံးညောင်းနိုင်မှာမလားဖြစ်ပြီးရင်တခြားလားနေစာတရားလားရှင်းရောရှင်းရလားတရားဘုန်းကြီးအဲ့လိုထိုင်မှုတယ်အဲ့လိုထိုင်တာပဲဘုရားထိုင်တော့ထိုင်တဲ့အခါကျတော့ तू ကတရားတဲ့ကရှော့လို့မရဘူးရှော့ရင် तू ကပူဆိုးလာတာရှော့ရင်ပါတော့
မှန်ရလားအလျှော်ပေးဘူးဆိုတော့နောက်မကျတော့လျှော်သဘောပေါက်လာကြကိုယ်လည်းနိုင်သွားရောဟိုသဘောပေါက်တာဟိုသူသဘောကဒီလိုခဏသဘောကဒီလိုခဏသဘောပါလို့ရှင်းရောရှင်းရလားအဲ့ကြိုင်ကိုယ်နိုင်သွားရင်တော့ထိုင်တော့ရသွားပြီပေါ့စိုးပင်းကသူကကြောက်အောင်ချုပ်တာဗျကြောက်အောင်တခြားလားခန္ဓာကလားအမေသတင်ကတော့တော်တော်ကိုဆင်းရဲနေပြီဝိညာဉ်တွေပြင်းထန်နေပြီထိုက်ထိုင်ရင်တော့ကြောက်ကြီးရတော့ကျိုးတော့မှာပဲပြဲ့တော့မှာပဲကြောက်ကြီးရပါတော့အဲ့တော့မပြင်းမလားပြင်းမလားပြင်းနာခင်တို့ပေါ့ပြင်းနာတခြားလားတဏလားတရားထိုင်ရင်နဲ့ပရိသတ်သမုပ္ပါဆက်နာပေါ့တရားထိုင်ရင်နဲ့အမေဖျားရင်နဲ့ဆက်နာတယ်ဗျဖျားရင်နဲ့ရှင်းရောရှင်းရလားဟုတ်ပြီဒါကြောင့်ရေးကြည့်တယ်ယောဤတို့ခန္ဓာကစိန်ခေါ်ရင်ဆိုတော့တေမောရီအောင်လဲရမှာမလားတရားနဲ့လားဉာဏ်နဲ့လားဉာဏ်နဲ့ပါဗျာအခုကြီးညီကိုလျောက်ကရံဝိုင်းတွေ့တာညီကိုလျောက်ကဘာလို့ဘုရားတဲ့တည်းမှာဒုလည်းမပါဘူးဒါလည်းမပါဘူးတဏလည်းမပါဘူးဘုရားနိုင်တော့တရားနဲ့နိုင်တော့တရားနဲ့နိုင်တာဘာနဲ့နိုင်တော့ရှင်ဟောရှင်းရလားဒီလိုယောဤတို့လင်္ကာလေးကြံတော့လင်္ကာလေးဆိုလိုက်ရအောင်ပေါ့နော်ဟုတ်ပြီလက်ဆောင်ပေးမူကိုမယူပေးသူပိုင်သမဲလက်ဆောင်ပေးမူကိုမယူပေးသူပိုင်သမဲလက်ဆောင်ပေးမူကိုမယူပေးသူပိုင်သမဲဆိုရမောင်းဆောင်ပေးမူကိုမယူပေးသူပိုင်သမဲလက်ဆောင်ပေးမူကိုမယူပေးသူပိုင်သမဲလက်ဆောင်ပေးမူကိုမယူပေးသူပိုင်သမဲဟုတ်ကောဟုတ်ရလားဟုတ်ပါပါဗျာနောက်တစ်ခုဆိုမယ်ဆဲဆိုလာလဲဆဲဆိုလာလဲပြန်မဆဲသူเสตุปายเมเสสุลาเลเสสุลาเลเปญมะเสเปญมะเสตุเสตุปายเมเสสุลาเลเสสุลาเลเปญมะเสเปญมะเสตุเสตุปายเมเสสุลาเลโหยธรรมเสสุลาเลยะมะเสตุเสตุปายเมเสสุลาเลยะมะเสตุเสตุปายเมเสสุลาเลยะมะเสตุเสตุปายเมโอ้ก็โหยล่ะโอ้ป่ะครับเฮ้ยพี่อะคูญีโก4รอบกะเนี่ยยันตื้อล่ะเนี่ยพระญาติตะบ้าได้เว้ยดูว่าไหนဟုတ်ပြီဟန်းဒီကပြောဆိုနေကြတယ်အစ္စရိယဝတ္တဘောအဘုဒ္ဒံဝတ္တဘောမြတ်စွာဘုရားကအင်မတန်မှကြီးညိုစရာကောင်းတယ်ဘုရားပါတော့ကြီးညိုစရာအာဟောစရာလည်းကောင်းတယ်ညီကိုလေးကဝိုင်းပြီးတော့ရန်တွေ့နေတာညီကိုလေးကပါတော့ရန်တွေ့နေတာမြတ်စွာဘုရားတခွန်းမှပြန်ဆဲရလားဆဲပါဘူးမှန်ရလားခုတော့တဲ့ညီကိုလေးယောက်တို့ရဲ့အာကိုအားရရာဆရာဖြစ်သွားပြီလို့ယန်းနေကပြောနေကြတာပေါ့ဘုရားကရောက်လာတယ်ခြေသားတော့မင်းတို့ဘာကြောင့်နေပြောနေတာတော့တီးတော့တီးရဲ့နော်ပြည်သားနဲ့မေးတာပဲခြေသားတော့ဘာတွေပြောနေကြတာတော့ခြေကြောင်းလားတဲ့မဟုတ်လားခြေကြောင်းပြောတာမဟုတ်ပါဘူးဗျာတဲ့ရှင်ဘုရားကြောင်းပြောနေတာပဲညီကိုလေးယောက်ကနေရှင်ဘုရားဝိုက်ပြီးတော့ယန်းတွေ့နေတာတဲ့ရှင်ဘုရားတခုမှဘာမှယဉ်ဆံမပြောဘဲနဲ့အခုတော့ရှင်ဘုရားတို့ရဲ့ကိုယ်ကိုယ်ရာအထက်ရာဆရာဖြစ်သွားပြီ။မြတ်စွာဘုရားမိတ်ရှိတဲ့အာဘိခဝေမမခန္တီပရိနာသမဏကတတာဒုဋ္ဌိတုအတုတ္တံတောနေတံပဋိဌာဟောမိ။မြတ်စွာဘုရားကတိခဏ်ချင်းအားနဲ့ပြည့်စုံနေ။ဘာလို့တိခဏ်ချင်းအားနဲ့ပြည့်စုံပါလား။မှန်ရဲ့လား။မြတ်စွာဘုရားတိခဏနေတယ်မို့လားအိုးမေသူများကဆဲဆိုနေတယ်တိခဏနေတယ်တိခဏနေမှာပေါ့အဲ့ဒါတရားသိလို့တိခဏနေတာတရားသိလို့တရားမသိရင်
ကျေသွဲဆဲသူနေဆိုသူတို့ရဲ့အတန်ကတခြားလားယုတ်လားယုတ်ပါဘူးအတုံးခွေယုတ်လားသဘောယုတ်လားမယုတ်ပါဘူးအကြာကြီးနေရလားမယုတ်ပါဘူးရှင်းပြီတော့မယန်လားအဲ့တော့မြတ်စွာဘုရားတိနာမို့လားဒီတန်လေးကယုတ်ကလေးသဘောယုတ်ကလေးအလေးစားယုတ်ကလေးအမြဲတဲ့ယုတ်ကလေးကိုပြီးတော့ခုပြနေတာပဲလို့တိနာမို့လားဒီလိုမယန်လားတိခံနေတာမသိရင် มาล่ะยอยตะพ่อนี่ดูว่าတော့ဟောမင်းငါပြောတာဆိုတာငါတသက်မကြည်ဘူးတဲ့ဗျငါပြောတာဆိုတာဗါတော့တသက်မကြည်ဘူးတဲ့ဗျကြီးနာလဲမကြည်ဘူးပြောနာပဲမယ်လားအဲ့လိုလဲမပြားစားလို့လဲမဝင်ကြီးနာမို့လားကြီးတာကိုမကြည်ဘူးပြောနာမို့လားရှင်းရှင်းရလား ဟုတ်ပြီတသက်မကြည့်ဘူးတဲ့မင်းငါကြောင့်နေပြောတာငါနားနဲ့ဆက်ဆက်ကြားတယ်ဗျငါနားနဲ့ပါတော့ဆက်ဆက်ကြားဟုတ်လားနားဆက်ကလားသဘောပေါက်ကြလားကြောက်ကြမကောင်းလားအဲ့ဒါအနေစမန်းလည်းမသိယုံမန်းလည်းမသိသဘောမန်းလည်းအနေစမန်းလည်းမသိယုံမန်းလည်းသဘောမန်းလည်းမသိတော့ချာလားဝိဇ္ဇာလားဝိဇ္ဇာပစ္စယံ မတိရလို့ကိုလို့တော့မှာပေါ့မတိရလို့ကိုမတိတော့တရားလားသမှုရလို့လားချမ်းသာကြောင်းလားဆင်းရဲကြောင်းလားသမှုရကြောင့်ဒုက္ခပြင်မလားဒုက္ခပြင်မလားရှင်းရှင်းရလားကြောက်ကြောက်တရားကောင်းနေနော်မတိရင်ကြောက်စရာနော်အဲ့ရဆက်ပြဲကတော့တိလို့တိခံနေတာအဲ့ကြောင့်လည်းရှင်းရဖို့ဒီဖို့ပြောနာပဲတိခံရင်နိဗ္ဗာန်ရတယ်တိခံရင် ဒီမခိုင်ရင်ထောင်ကြပါလေဒီမခိုင်ရင်ပါတော့ဒီမခိုင်တော့သွားပြတ်တော့ဟောထောင်မကြဘူးလားဒီမခိုင်ရင်ထောင်ကြပါဒီခိုင်ရင်နိဗ္ဗာန်ရမှာစိတ်တယ်လမ်းရွေးလိုက်ပေါ့စိတ်တယ်လားနိဗ္ဗာန်ခင်လမ်းသွားမလို့ဒီခိုင်ရင်ရှင်းရှင်းလားဒီခိုင်ဒီမခိုင်နေနေရာဘာရှိလို့သူကဆဲတယ်ဆိုတော့ကိုသားနားရလားနားပါဘူးပုံးမဲ့သွားရလားတခြားလားကြားသိပေါ်တာလား ကြောက်တိကလည်းရှာလာခန္ဓာလားသူကြာရင်နေလားဖြစ်ပြီးတော့အသံပြောင်းနိုင်ကြားသိပြောင်းနေတာပဲအသံပြောင်းနိုင်ကြားသိပြောင်းနေရောင်းနာမြဲလို့လားမမြဲလို့လားမြဲတာဖြစ်ပြီးတော့အဲ့လိုတိလို့တိခန္ဓာနေတာရှင်းရှင်းရလားဟုတ်ပြီငါပြတိခန္ဓာနေတဲ့ဒါကြောင့်တဲ့ဒေါသကိုတဲ့ဒေါသနဲ့မတုံ့ပြန်ဘူးတဲ့ဒေါသကိုအဒေါသနဲ့တုံ့ပြန်နေတဲ့ဒေါသကို အဲ့တော့ရှားလာမေတ္တာလားရှင်ဟောရှင်းရလားဒါရသူတို့ရဲ့ကိုယ်ကိုယ်ရာငါဖြစ်တာဆိုပြီးတော့မြတ်စွာဘုရားကအေကောတံဝရဗာနိစ္စအေကောတံဝရဗာနိစ္စဟာပလာနိကံနေပြသူကပြောလိုက်တော့အေကောတံငါ့ကိုဆဲတဲ့ပုဂ္ဂိုလ်ကြီးငါ့ကိုတပ်ဖက်မဲ့ပုဂ္ဂိုလ်ကြီးဟိုးတဲ့မှန်လားငါသိခံနိုင်နေငါရသိခံနိုင်နေအင်းအားဖြင့်ဘယ်လောက်တရားရှိဆိုရင်တတ်မှတ်တမ်းမလောက်ရှိသေးတယ် တတ်မှတမလောက်သိခံနေတဲ့အားဘယ်လောက်ရှိတော့တတ်မှတမလောက်သိခံနေတဲ့အားဘယ်လောက်ရှိတော့တတ်မှတမလောက်သိခံနေတဲ့အားဘယ်လောက်ရှိတော့တတ်မှတမတန်ရင်ဆိုင်ရှိတယ်တတ်မှတမပါတော့တန်ရင်အဲဒီမှာစက်သားဘယ်လောက်ရှိတော့ရုံးကရှေ့ရာတထောင်ရှိတယ်ပေါ့ရှေ့ရာဟောတိုင်းနေကိုတထောင်ထားပါတော့ဆိုင်ရင်ဆိုတော့စစ်သားရသပြန်သိခံနေအားအဲ့တထောင်လောက်ရှိအောင်အင်အားရှိတဲ့ မယ်လားအဲ့ဒီသူ့ရဲ့ခန္ဓာကပါတော့တမ္မတမသာလောက်ရှိတယ်လောက်ရှိတော့နိခန္ဓာအားပြောတာနော်မယ်လားသိခန္ဓာအားကောင်းနေပေါ့သိခန္ဓာကပါတော့ဘယ်လောက်ရှိရလဲတော့အဲ့ဒီတသက်ဆရာလို့ဆိုလာပြတိုက်မှာပေါ့တမ္မတမဆိုလာတိုက်ရဲတိုက်တဲ့ကောင်လာပြီးတော့မတိုက်ရဲတော့ဘူးလားအခြားကြောင့်လားအင်းအားများလို့လားရသပြတိခန္ဓာအင်းအားလည်းနဲတာလားများတာလား ဟုတ်တယ်ရောင်ရှိတတ်မှတ်တမဆိုတာစစ်သားပေါင်း1000ရှိတယ်မှန်လားရှေ့တုန်းက1000ရှိတယ်ရှေ့တုန်းကအခုတော့တိုင်းတည်းမှာ200လောက်ရှိတိုင်းတည်းမှာတရားကအကျိုးအကန်းသဘောပေါက်ကြလား
အဲ့ဒီအဲ့လိုဖြစ်နေမို့လားယောဂီတို့ကိမြတ်စွာဘုရားကတော့တိခဏနဲ့အများတယ်ခိုင်ဘုန်းကြီးကတိခဏနဲ့အများလားနည်းလားညောင်းရင်ပြင်းပြီညောင်းရင်ပြင်းပြီနှိမခံနိုင်ဘူးမှန်ရလားညောင်းရင်ထိုးရင်လဲကြိုက်ခတ်ရင်လဲတိခဏရလားတမတမပြောနေစစ်သားတယောက်သာကိုမရှိတာသဘောပေါက်ကြလားတရားကြောင်းလားတရားမသိလို့လားအနေစာမှမသိလို့ပါတော့ယုံမှမသိလို့နာမခန္ဓာမှဖြစ်မှမသိလို့ပြမတရားလားဝိဒါလားဘုရားရှင်ကိုရှင်းရလားအဲ့ဒီမင်းတို့လည်းပဲငါဘုရားလိုပဲတဲ့နိဗ္ဗာန်ရခြင်းသီခာညနိဗ္ဗာန်ရရင်ပါတော့မယလာသီခာနေအောင်တရားကျင့်ညာသီခာနေအောင်ရှင်းအောင်ရှင်းရလားဟိုဘုရားဒီကိစ္စကနေ့လည်လာရှောင်းနေပြီ तू ကဒီနေ့ဆိုရင်9တိုင်ထိုင်နေတယ်ဗျဒီကိစ္စကလည်းရှောင်းဒီနေ့ကဘာလို့9နာရီထိုင်နေဒီနေ့က9နာရီထိုင်နေတဲ့3နာရီကငိုက်တယ်ပေါ့မယလာ तू ကခက်တယ်တရားတခါတခါမီးမီးနေနော်တခါလေမိနာပဲပြပြလေးမြင်းမြင်းနဲ့မဖောက်ထွက်သွားပြီးတော့တခြားရောက်သွားတာဗျတော်တော်မြန်တဲ့စိတ်တော်တော်ထိန်ရခက်တဲ့စိတ်မှန်လားအဲဘုရားလေးထိုင်တာတခါကျမိနာပြတော်တော်ကြာကြာမိအမေမမိပြီဆိုရင်ကတော့ဒါခဏလေးမိပြီးတော့စိတ်ကထွက်သွားတာတရားတိုင်မှတော့မသိဘူးနဘေးလျှောက်သွားတာအကုန်ရောက်မန္တလေးရောက်မောင်ဝါရောက်တောင်ကြီးရောက်အဲကျွန်တော်တရားထိုင်တာတော့ညမသိသွားတာပေါ့နော်မှန်လားစိတ်ကတော်တော်မြန်နေနော်အဲစိတ်ကိုထိန်ထိန်နိုင်မှမှန်ရလားစိတ်ကိုရှင်းရရှင်းရလားစိတ်ဆိုတာအာယုန်တွေပဲရှောက်ပြေးနေတာဟုတ်အာယုန်တွေကိုမှန်ရလားဒါရောရွရွဒါရေးကြည့်တယ်ကြာကြာထိန်ရင်တော့ထိန်နိုင်တာပေါ့နော်မင်းတို့လည်းစိတ်ကိုထိန်ပြီးတော့တရားကြီးကျင့်ကြလို့ဟောလိုက်တော့ဖြစ်ဖြစ်ဒီမြောင်ကြည့်ကြလို့မြတ်စွာဘုရားမဟုတ်လားရဟန်းတော်တွေကနာကတရားနာနာကဉာဏ်ကတခြားတွေ့မလားခန္ဓာတွေ့မလားတွေ့ခန္ဓာတိတ်ခန္ဓာလားပြစ်တုပ်ပန်းခန္ဓာလားအတုံးကခန္ဓာလားသဘောခန္ဓာလားခိုင်မြင်နာလားဖြည့်ပြီးတော့ပြက်နာလားကြည့်တခြားမြင်မလားဖြည့်ပြက်မြင်မလားဖြည့်ပြက်မြင်သစ္စာမြင်ပြီပေါ့ဖြည့်ပြက်မြင်သစ္စာဖြည့်ပြက်သိရင်သစ္စာမြင်မှာများတော့မုံဘုံမှာများတော့သုံးမယလာအခြေဆုံးတဲ့ပုဂ္ဂိုလ်ကသောတာပန်အခြေဆုံးတဲ့ပုဂ္ဂိုလ်ကသကရာဂံပုဂ္ဂိုလ်ပုဂ္ဂိုလ်ကနာဂံအင်းတို့ချားလိုက်ဟန်တာလားတရားမရရဘူးလားရှင်းရောရှင်းရလားအဲကြောင့်ဒီတရားပါတဲ့ခန္ဓာကစိတ်ခေါ်မှာခန္ဓာကဒီလိုကရှုညာနဲ့လဲရမှာပေါ့ရှုညာနဲ့ညောင်းပြီးတော့စိတ်ခေါ်မယ်ထုံပြီးတော့စိတ်ခေါ်မယ်အောင့်ပြီးတော့ရှင်းရောရှင်းရလားဒါကြောင့်ငါတို့ဆိုကြည့်အောင်ပေါ့နော်တရားသဘောဉာဏ်ဖြင့်စောအဟောဝတ္တိခံပြတရားသဘောဉာဏ်ဖြင့်စောအဟောဝတ္တိခံပြတရားသဘောဉာဏ်ဖြင့်စောအဟောဝတ္တတိခံပြခွေသားမတရားသဘောဉာဏ်ဖြင့်သောအဟောဝတ္တတိခံပြတရားသဘောဉာဏ်ဖြင့်သောအဟောဝတ္တတိခံပြဟောပြီတိခံနိုင်ရင်အောင်ဝဲစဉ်လူအင်ချမ်းသာရတိခာနိုင်ရင်အောင်ဝဲစဉ်လူအင်းချမ်းသာရတိခာနိုင်ရင်အောင်ဝဲစဉ်လူအင်းချမ်းသာရဆိုရမှာအောင်ဝဲစဉ်လူအင်းချမ်းသာရတိခာနိုင်အောင်ဝဲစဉ်
လူအင်းချမ်းသာရဒီကနိုင်အမွဲစဉ်လူအင်းချမ်းသာစကြင်တဲ့ပုဂ္ဂိုလ်တွေကတော်သိခါရအောင်မှာမှန်ရလားညောင်းနာကြိုက်တာထုံနာကျင်နာတွေကိုသိခါနေမှာမို့လားဟုတ်ပြီစပိုင်းတော့ဒါလေးကရုပ်ဒါလေးကသဘောလို့မသိရင်တော့ပြင်းရမှာပဲပေါ့ဒီလိုင်းမပြင်းနဲ့တော့ဒီလိုင်းရဲ့ มาเปลี่ยนลีลีตมาริยะลีลีญันตะลีลีบ่อัจฉามีมะล่ะผิดเปลี่ยนมีมะล่ะเปลี่ยนผิดเปลี่ยนก็บาติสสาตีได้เปลี่ยนเนี่ยญาณก็ตีตัวดาก็นองขันธ์ธรรมราดาก็ตีตัวดาอิสสาลีเจ้เลยใส่ไปฉิ่งตีโลตาธุขอพี่รอตอจาอุโนสาธุสาธุสา อลุจินซินเนี่ยก็เนาะคุณน่ะกูจะวินพาไปแล้วผัดมาผัดတော့ပါအောင်เนาะเออเยเสชะมั้ยบ่เนาะเยเสชะก็တော့ตะคุรีซูนี่เลยก็တော့นายวินหลอกจาหลอกเด้เนาะเออเราก็ต้องป้องไปแล้วซุไล่มาบ่เนาะเยเสคั่วกายเยเสคั่วกายบ่เนาะแกไล่ซูอิตัมมิปุญญังวันหอดุ ရမေပုံညာနိဗ္ဗာန်တ္တပုံညာပါကံသဗ္ဗတတ္တနံပါဠိမအရှင်ဖေယတရားပြီးတော်တို့သည်တောင်ကြီးမြို့ โมกขวิปัตตนาอภเวกเวอมัตตเสง5ธรรมยิตาจิตฤณัยเสยะไตไตเสยะไตไตเสยะไตไตจิมปะโตจิมปะโตโมกขวิปัตตนาเสยะเตยสกัมมวยิตฤณัย เสยไตไตเสยไตไตมนเมตโตมนเมตโตอายุนสวานอายุนสวานนีสวานอชุเวอภโยยีรุโกเตยามุทาโตเตยามุทาโตตังฆาโรอาชิเมตโตเนตะกวะเตยสกันวินดูรอสินยอกีปองโนอา သစ္စာတည်သောဉာဏ်ဖြင့်လူတိုင်းရသောဒါနကုသိုလ်သောက်တည်ရသောသီလကုသိုလ်ဝါမျက်အားထုတ်ကျင့်ကြံရသောဘာဝနာကုသိုလ်ငွေပရိသဘင်သံပရိသဘင်ရှိရသဘင်တို့ကို သစ္စာတည်သောဉာဏ်ဖြင့်လူတိုင်းရသောဒါနကုသိုလ်ဓမ္မပူဇော်ပစ္စည်းရေမိဘုရားဘာနုကိုသစ္စာတည်သောဉာဏ်ဖြင့်လူတိုင်းရသောဒါနကုသိုလ်ကျမ်းမာရေးစောင့်ရှောက်မှု ทานกุศลลุอาทานวิยาวิสสะทานกุศลตัญญ์สีรุโกทิสสาติตัญญ์ภิญทิสสาติตัญญ์ภิญลุไรยะตอทานกุศลนอกเยตัญญะโกทิสสาติตัญญ์ภิญลุไรยะตอทานกุศล นิสวาอายุสวาณุโกนิสินีไดนิสินีไดลายลายยอกเสกกะลายยอกเสกกะลุไรยะตอทานกุโสอสิมิอีสอปุญญ์วันมันญ์กุโสโกลุไรยะตอทานกุโสทานกุโส
ဘောဓနာဆောင်ဒုချက်ဒုချက်အဆောင်အတွဲ့လူတိုင်းရသောဒါနကုသောဒါနကုသောတရားစစ်မိတိုင်းများကိုသစ္စာတည်သောဉာဏ်ဖြင့်လူတိုင်းရသောဒါနကုသောသေရင်လက်မှလူတိုင်းရသောဒါနကုသောအမိုက်များကိုစွန့်ပြရသောဒါနကုသောဤတရားစခန်းဝယ်ကြီးအောင်မြင်အောင်အဖက်ဖက်မှပါဝင်၍လူဒန်းလောက်ไกဆောင်ရရသောဒါနကုသောဤကုသိုလ်ပေါင်းသည်မေညံဖုန်ညံနိဗ္ဗာန်ကိုအမြန်ရအောင်ကျေးဇူးပြုနိုင်သည်စင်စစ်မသွေးဖြစ်ပါစေတည်းဤကောင်းမှုဤအဖို့ပါကမန္တမြောအမိအဖအဖို့အဖွာဆရာသမားမိတ်ဆွေများကိုအစထား၍အလုံးသောလူနာဗိမံသတ္တဝါပေါင်းတို့အားအမြတ်အမြတ်ပြီးဝေကြပါကုန်၏အမြတ်ရာကြ၍ကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြသည်ကြည်ကြပါစေကုန်သောကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုခန္ဓာအစီအစဉ်အရာတန်ခါပုံကိုရည်မှန်း၍ဒုတိယကြိမ်ထပ်မံ၍ကတော်ချင်းဖြစ်ပါတော့ကြောင်းတရားစခန်းပွဲဝင်ရောက်တရားအထုတ်တော်မူကြကုန်သောဆရာတော်တန်ခါတော်ရှင်သူမြတ်များဗျာယောဂီများဖက်တို့မျက်နှာတော်များလက်ညွန်ပေးတော်မူပါဗျာဓမ္မမိတ်ဆွေယောဂီသူတော်ဆင်အပေါင်းတို့ဖေယားတရားတန်ခါယတနာ၃ပါးဥထိတ်ထားတည်းအကမဟာကမ္မထနာသရိယဆရာတော်ဘုရားနှင့်တကားတရားစခန်းပွဲဝင်ရောက်တရားထုတ်တော်မူကြကုန်သောဆရာတော်တန်ခါတော်တို့ဤတန်တာ၌ဂိမ့်အပ်တော်တန်ခါကုန်ကိုရည်မှန်း၍ဒုတိယကြိမ်မြောက်ထပ်မံ၍ယူတီလေးမျက်စွာဖြင့်ညီညာဖျားဖျားကတော်ကြပါစို့
Tavi diyo vivo zandu Togoroko vinatadu Madibhundunraya Dukhi diga yuko bhava Abhivarana dilaita Naisam vodha basayino Sadaro dhamma vodhanti Ayu vono tukhambala เดียสกันเว้ยวิญญาณเดียทุกดวงมุจจากงดเสียดอตังกดอชินตุเมียมยาพยาเมียนัดดอมยาจันเล่เล่ยมเปโลยาบาบีพยานอสงคันนาสิสิมยุติมีมาเวปุตุสิมเจติอาเลียวสวะจังจูนิยตโตมาเดียอาทุตุตุเจโมอาทุเตเนียมาเมตตาพุทธาเมพิเศษในพุทธเวจังจูนิยตโตมาเดียสกันเว้ยวิญญาณเดียทุกดวงมุจจากงด เสียดอตังกาดอชินตุเมียมยาตีลาชินโยกีตุดอเซนปองโดเนจิมบามาจ้าเยาเตียนาลาจักงโดธรรมะไม่สวยโยกีตุดอเซนปองโดขมยานัทองสกุคุเนวาปาสตุตตาเตียสกัมเปโกยังกงมิวปะหามิวเนชาวตาจีพยาจีไตมณียตนาจาวอุสีปตานานายกะเสียดอปัตตันตาปฏิปันติตา ทวีปิกะตระมหากันดาวาสกะปันติตาเสียดอชินตุเมียมาอุสีบีจิมบาเตเตียสกัมเปตเวลุมุสังดูจิเมียมากายะอาญาณะอาญานสันสิทุเยจุสามุปปเวเอกามหากรรมธนาทริยาเสียดอพยานเนตกวาเตียสกัมเปวิญญาอัตถุดอมุจักงดอเสียดอตังกะรอชินตุเมียมยาตีลาชินโยกีตุระเซนปองโดเนจิมบามาจ้าเยาเตีย ธรรมะไม่สวยมีอาตมาอโลมะจามุมยาสิเขมะอโลมุสอมยาโตเยอาเนเชมยาสิเขมะสวยเพียงเส้นดอมิมิโตเยเสตนาสันดามยาเนสาวยาเคเชมเชปาเรตันเดียยีจีอีสีโพตีขันขึ้นลบไปโพอโลมุสอมยาเยกุสาเมตตายาขันเชมบาเรอโลมุสอมยาเพมาเลเอกามหากรรมธนาตริยาสิอาโตเพียงเนตยาสังขังเวตังกาโตมยาตีลาชินโยกิมยาเนธรรมะไม่สวยมีอาโตเยกยกรรมวสีกรรมมโนกรรมมยาอโลมะจามุมยาอโปจีจีนันนะตีขันขึ้นลบไปโซเดจอมโจจาลุบาเร นอนเลยไปตีแทมกะลงมือสองเนี่ยพ่อมาตีแทกูปูบีผิวเส้นสวะจูซาตัวเมสุดเดียวเจ้าเจ้าลูบาเรนเอ็ดดี้ด้วยจีน่าวันเยาว์จ้าเมสุยเนื้ออุณหภูมิวันเยาว์วันดานี่เนี่ยพี่ตาดูขอจาวาสุตาดูตาดู ขานาสิเสียขานาโกปุตตะตารนันสีรันเตตุตุตงเจงยุสสุตองเยขานาโยเตงเจมเจปาโตจังธรรมะไม่สวยโยกีตุดอเซนปองโตมาขานาโกปุตตะตารนันสีรันเตตุตุตงเจงยุสสุตองเยขานาโยเตงจาวาสุโอระนาเรนาสีรันเตตุ โอระนาเรนาสีรันเตตุโอระนาเรนาสีรันเตตุตาดูตาดูตา